တက်မတော်သားများတို့အထူးပံ့ပိုးခြင်းမြို့ချစ်တက်မတော်သားအပေါင်းတို့ရဲ့မြို့ချစ်တက်မတော်သားတို့ရဲ့ဖြစ်စေခြင်းနဲ့ဆန္ဒသဘောထားတွေနဲ့ထမ်းဆောင်လှုပ်ရှားနေရတဲ့တာဝန်ယူတရားတွေကွဲလွဲနေလို့စိတ်ပင်ပန်းနေလို့အလုပ်တာဝန်ကတမျိုးကိုမိသားစုအရေးကတစ်ခုစိတ်ပြည့်နေပြီလားခောက်ရိုးကျိုးနေတဲ့တက်မတော်သားအမိတက်မတော်သားအဖလို့ပြောပြီးတိုင်းပြည်ရန်ကာကွယ်ပေးဖို့စကလုံးလှလှလေးတွေသုံးပြီးကိုယ်နိုင်ငံသားအချင်းချင်းပြည်တွင်းစစ်တွေကိုမတိုက်ချင်ပါပဲတိုက်နေရတယ်ဆိုတာပြည်သူတွေကြားသိနေရပါတယ်။ကျမတို့အမျိုးသားကောင်းဆောင်တက်မတော်ရဲ့ဖခင်ကြီးဗိုလ်ချုပ်အောင်ဆန်းရဲ့အမိအမာစကားကပြည်သူဒီသာအမိပြည်သူဒီသာအဖဆိုတဲ့ဆောင်းပုတ်ကိုလေးစားလိုက်နာလို့တဲ့မျိုးချစ်တက်မတော်သားကောင်းကြီးအများကြီးရှိနေတယ်ဆိုတာလည်းယုံကြည်ပါတယ်။ဒါကြောင့်မြန်မာနိုင်ငံအစိုးရတည်းရဲ့အခင်းအကျင်းဖြစ်တဲ့မျိုးသားပြန်လည်တင်မြန်ရေးနဲ့ပြည်တွင်းငြိမ်းချမ်းရေးလုပ်ငန်းစဉ်တွေမှာအခြေခံအချက်ဖြစ်တဲ့နိုင်ငံရေးအကျဉ်းသားများအားလုံးချွင်းချက်မရှိအများဆုံးပြန်လည်လွတ်ပေးဖို့ကိစ္စရပ်ကိုပြည်သူတရက်လုံးနဲ့အတူမျိုးချစ်တက်မတော်သားတို့ပါဝင်ထောက်ခံတောင်းဆိုပေးပါရန်ပန်ကြားပါတယ်ရှင်မြန်မာအရေးကိုစိတ်ပါဝင်စားနေကြတဲ့အာဆီယံနိုင်ငံများနဲ့ကမ္ဘာနိုင်ငံများကလည်းအချိန်ချင်းတိုက်တွန်းပြောဆိုနေတာတွေကြားသိပြီးဖြစ်ပါလိမ့်မယ်။ဒါတွေမကပါဘူးရှင်။ပါလီမန်ထဲမှာတက်မတော်က25ရာခိုင်နှုန်းပါဝင်နေတဲ့တက်မတော်ကိုယ်စားလှယ်တွေကပါနိုင်ငံရေးအကျဉ်းသားများအားလုံးလွတ်မြောက်ရေးအတွက်သဘောတူလက်ခံထားပြီးဖြစ်ပါလေ။ဒီလိုအခြေအနေမျိုးမှာမျိုးချစ်တက်မတော်သားကောင်းများကပါနိုင်ငံရေးအကျဉ်းသားများအမြန်ဆုံးလွတ်မြောက်နိုင်ဖို့အတွက်ထောက်ခံသဘောထားလက်မှတ်အသီးသီးကောက်ယူပြီးမိမိတို့သက်ဆိုင်ရာပါလီမန်ကိုယ်စားလှယ်များထံတင်ဖို့တောင်းဆိုခြင်းပြုကြရန်လိုအပ်ပါတယ်။ဒီလိုပေးဖို့ထောက်ခံထားတဲ့လက်မှတ်အရေးအတွက်နဲ့ပေးအပ်လက်ခံတဲ့ကိုယ်စားလှယ်အမည်ကိုမီဒီယာကနေတစ်ဆင့်အသိပေးဖော်ပြခြင်းအပြင်ပြည်သူတစ်ရက်လုံးနဲ့တက်မတော်သားများပါပါဝင်ထောက်ခံမှုကိုအစိုးရသည်နဲ့ကဘာကတည်သွားမှာဖြစ်ပါတယ်။ဒီအပြင်အစိုးရတည်သမရာကြီးဦးသိန်းစိန်ကလည်းပြည်သူတွေရဲ့အသံကိုနားထောင်ပြီးနိုင်ငံကောင်းကျိုးလုပ်ငန်းတွေကိုနောက်ပြန်မလှည့်ပဲစိတ်လှုပ်ဆောင်သွားမယ်လို့ဆိုထားပြန်တာမို့ဒီရေးကိုပြည်သူအားလုံးလိုလားတဲ့ဆန္ဒသဘောထားအဖြစ်ခင်ဟတ်စေပြီးအလေးထားဆောင်ရွက်စေဖို့တွန်းအားကိုဖြစ်စေနိုင်ပါလိမ့်မယ်မြန်မာနိုင်ငံအချင်းတောင်အပြီးပြီးမှရှိနေတဲ့နိုင်ငံရေးအကျဉ်းသားတွေဟာကိုကျိုးမငယ်ပဲတိုင်းပြည်နဲ့ပြည်သူတို့ရဲ့ဘဝတွေကျွတ်တက်ကောင်းမွန်စေဖို့အတွက်ဆိုတဲ့ယုံကြည်ချက်ကိုစွဲကြိုင်ပြီးရဲဝင်ပြတ်သားစွာအမှားအမှန်ကိုထောက်ပြဦးဆောင်ခဲ့တဲ့သူတွေဖြစ်ခဲ့လို့နိုင်ငံရေးအကျဉ်းသားတွေရဲ့အရေးဟာမျိုးချစ်တက်မတော်သားများအပါအဝင်ပြည်သူတစ်ရက်လုံးရဲ့အရေးပဲဖြစ်ပါတယ်ဒီပုဂ္ဂိုလ်တို့အနေနဲ့လည်းမျိုးသားပြန်လည်တည်မြဲရေးလုပ်ငန်းစဉ်များနဲ့ပြည်ရင်းငြိမ်းချမ်းရေးကိစ္စရပ်တွေမှာပါဝင်ဆောင်ရွက်ရန်တင့်တော်သူတွေဖြစ်လို့အမြန်ဆုံးလွတ်မြောက်လာပါကနိုင်ငံနဲ့ပြည်သူတရက်လုံးရဲ့အကျိုးရလဒ်ကောင်းတွေကိုရရှိနိုင်ပါတယ်။ဒီနည်းအားဖြင့်အမျိုးသားရေးတရက်အသွင်ကိုဆောင်ရည်ပါတယ်။ဒီလိုကိစ္စရပ်ကိုရိုးချစ်တမ်းမတော်သားတွေကသာဆောင်ရွက်လိုက်မယ်ဆိုလို့ရှိရင်တက်မတော်ရဲ့ဂုံသိက္ခာကိုလည်းပြန်လည်ညှစ်တင်ရရောက်စေတဲ့လုပ်ရဖြစ်ပါတယ်။အစိုးရသည့်အနေနဲ့အမှန်တကယ်အမျိုးသားပြန်လည်တည်မြဲရေးနဲ့ရေရှည်တည်တံ့ခိုင်မာတဲ့ငြိမ်းချမ်းရေးကိုလိုလားတယ်ဆိုလို့ရှိရင်တန်တရာကင်းပြီးစိုးရိမ်စိတ်မကြီးတဲ့အတွေးအမြင်မျိုးနဲ့စိတ်ရင်းစေတနာမှန်ကိုအဓိကထားပြီးဆွေးနွေးအပြေရှားခြင်းဖြင့်သာအောင်မြင်မှုကိုရရှိနိုင်လိမ့်မယ်အမှန်အခေါ်အဝေါ်တွေကိုအမားလို့ပြောဆိုညှင်းခုံပြီးနိုင်ငံရေးအကျဉ်းသားတွေကိုပြန်ပေးဆွဲထားသလိုအနေအထားမျိုးနဲ့စိုးရိမ်စိတ်ကြီးအချိန်တွေဆွဲရှောင်လွှဲနေလို့နောက်ကျောင်းပြန်မလှည့်ပါဘူးဆိုတဲ့စကားရဲ့အဓိပ္ပာယ်ကစကားအဖြစ်သာကြံကြီးလုံရက်တွေကဟိုးအရင်ကအတိုင်းမပြောင်းလဲနိုင်သေးတဲ့အဖြစ်ရောက်နေမျိုးချစ်တက်မတော်သားများအပါအဝင်ပြည်သူတရက်လုံးနဲ့မြမအရေးကိုစိတ်ဝင်စားနေတဲ့နိုင်ငံတွေအာဆီယံနိုင်ငံတွေကပါဆိုရတဲ့ကိုယုံကြည်မှုကြီးမဲ့လာပါလိမ့်။လူရမဝင်တဲ့အသင့်ကိုဖယ်ရှားအသိမှတ်ပြီးမခံရလေရအောင်ပြန်ပြီးပြင်ဆင်ဖို့လိုပါ။နိုင်ငံရေးကိုကင်တွယ်ပုံကလက်နဲ့ကိုင်းပြီးစ
စစ်ပွဲတွေမှာအမိတ်အာဏာနဲ့ပူးဆောင်မှုမျိုးတွေမကျင့်သုံးနိုင်သလိုတရားမျှတမှုနဲ့တရားဥပဒေစိုးမိုးရေးကိုဥပက္ခပြုဆောင်ရွက်လို့လည်းမရဘူးနိုင်ငံအုပ်ချုပ်ရေးကိုစစ်ပွဲတွေထဲမှာလိုပဲယူဟာနည်းပညာအတွေ့အခေါ်တွေကတစ်ဖက်ရန်သူတွေရဲ့ယူဟာနည်းပညာအတွေ့အခေါ်တွေနဲ့သာနေအောင်လက်ဦးမှုရယူပြီးရက်ဆက်မှုတွေနဲ့သာအောင်ပွဲတွေခံနိုင်တဲ့စိတ်ဓာတ်မျိုးနဲ့နိုင်ငံကိုအုပ်ချုပ်ရင်တော့အာဏာရှင်အုပ်ချုပ်တဲ့နိုင်ငံပဲဖြစ်နေတယ်ကိုနဲ့သဘောထားအမြင်မတူသူတွေကိုရန်သူလိုသဘောထားတဲ့စိတ်ဓာတ်အမိတ်အာဏာနဲ့ညီဝင့်နေအောင်ထိနှိပ်ထားမယ်ဆိုတဲ့အတွေ့အခေါ်တွေရဲ့ရလက်အခြေကဒီနေ့ဒီလိုထွက်နေပါလေဒီနေ့ကဗတ်ခင်းအချင်းကအာရက်ကဘာမှာအာဏာရှင်တွေကိုရုတ်ချစ်တက်မတော်သားများအပါအဝင်ဤသူလူထုရဲ့လှုပ်ရှားဆောင်ရွက်မှုအားနဲ့ထေရှားပြီးအာဏာရှင်တို့ရဲ့ဘဝနီကုန်းတွေကိုသာရကအဖြစ်တွေ့မြင်နိုင်ပါတယ်။တန်ကောင်းခေါမစွာနဲ့ကျမတို့ရဲ့အတိုက်အခံကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ရဲ့ခိုင်မာတဲ့ယုံကြည်ချက်ဖြစ်တဲ့နှစ်ဖက်စလုံးအနိုင်ရှုံးမရှိတဲ့မြမနိုင်ငံရေးအပြောင်းလဲကိုမျိုးသားပြန်လည်သိမြင်ရင်ဒီတွင်ငြိမ်းချမ်းရေးကိုအခြေခံထားတဲ့ယုံကြည်မှုတည်ဆောက်နိုင်မှုအတွက်တွေ့ဆုံဆွေးနွေးကြရပါမယ်။ဒီအခွင့်အလမ်းကိုအမိအယစွဲကြိုင်ပြောင်းလဲနိုင်အောင်ကြိုးပမ်းပြီးအလင်းမြန်အကောင်အထည်ပေါ်ဆောင်ရွက်ပေးရမှာစိုးရသည့်ရဲ့ကြောင်းဖြစ်ပါတယ်။ဒီအခွင့်အရေးဟာထူးခြားတဲ့အာဏာရှင်နိုင်ငံရဲ့အပြောင်းအလဲမျိုးမျိုးအစိုးရသည့်အနေနဲ့ဒီအပြောင်းလဲအတွက်စိုးရိမ်တန်တရားတွေရှည်တန်းမတင်မိဖို့အထူးသတိပြုရမှာဖြစ်ပါတယ်။စိုးရိမ်တန်တရားတွေကြီးမားတဲ့အတွက်နောက်ကျောင်းပြန်မနှဲ့ဘူးဆိုတဲ့စကားကိုအလွန်ပဲအနောက်ရှက်ဖြစ်စေပါတန်တရားဆိုတဲ့အနောက်ရှက်တွေကိုကျော်လွန်နိုင်ဖို့မျိုးချစ်တက်မတော်သားများအပါအဝင်ဤသူတရားလုံးရဲ့ညီညွတ်မှုအားနဲ့တောင်းဆိုဆောင်ရွက်မှုအတန်တွေအပြင်သာကျော်လွန်နိုင်တယ်လို့ယူဆပါတယ်သောမသာအစိုးရတိကနိုင်ငံနဲ့ပြည်သူအကျိုးပြုလုပ်ငန်းတွေကိုရဲရဲဝံ့ဝံ့အနောက်ရှက်ကင်းစွာဆောင်ရွက်လာနိုင်လိမ့်မယ်လို့လည်းယူဆ။ဒါကြောင့်ဥစွာဆောင်ရွက်ရမယ့်လုပ်ငန်းကတော့မျိုးသားပြန်လည်သိမြင်ရေးနဲ့ပြည်တွင်းငြိမ်းချမ်းရေးဆိုတဲ့အချက်တွေကအဓိကအခြေခံအကြဆုံးအချက်ဖြစ်တဲ့နိုင်ငံရေးအကျဉ်းသားများအားလို့အမြန်ဆုံးမြင့်မြောက်ရေးဟာအဓိကအချက်ဖြစ်တဲ့အတွက်မျိုးချစ်တက်မတော်သားများအပေါင်းပြည်သူပြည်အလုံးကအမျိုးသားရေးတာဝန်တရအနေဖြင့်တိုက်တွန်းတောင်းဆိုဆောင်ရွက်သွားကြပါရန်လေးစားစွာမှတ်ကြားအပ်ပါသည်